ခဲ့တဲ့ဒီဇင်ဘာလ24ရက်နေ့ကထိုင်းနိုင်ငံမှာတေးရန်ချမှတ်ခံခဲ့ရတဲ့မြန်မာရွှေပြောင်းလုသားနှစ်ဦးရဲ့အမှုနဲ့ပတ်သက်ပြီးအမှန်တရားကိုဖော်ထုတ်ပေးဖို့စာနာထုတ်ဖို့တောင်းဆိုမှုတွေဟာမြန်မာနိုင်ငံသားများကပြည်ပနိုင်ငံအချို့မှာလဲဖြစ်ပွားခဲ့ပါရယ်ထိုင်းနိုင်ငံတောင်ပိုင်းလေးကျွန်းမှာဗြိတိသျှနိုင်ငံသားနှစ်ဦးအသက်ခံရမှုနဲ့ပတ်သက်ပြီးမြန်မာရွှေပြောင်းလုသားနှစ်ဦးဖြစ်တဲ့ ပေါ်ဇော်လင်းနဲ့ကိုဝင်းဇော်ထွန်းတို့နှစ်ဦးကိုတနစ်ကျော်ဖန်စီတရားဆွဲဆိုခဲ့ပြီးနောက်ဒီဇင်ဘာလ24ရက်နေ့နန်းနှက်မှာကော့စမစ်ကဲတရားရုံးကလူတက်မှုမတိမ့်မှုလို့အပာဝင်ပုံမှခੁနခုတို့အတွက်တေတံချမှတ်ခဲ့တာဖြစ်ပါတယ်။မျက်မြင်သက်တည်အတိတ်ကမရှိမှုနဲ့ DNA စစ်ဆေးရာမှာအားနည်းချက်တွေရှိနေတာကြောင့်တရားဆွဲဆိုမှုကနေလွမြောက်ဖို့မျှော်လင့်နေသူတွေအတွက်တော့သူတို့နှစ်ဦးပေါ်ချမှတ်လိုက်တဲ့တေတံဟာပြင်းထန်လွန်းနေတာဖြစ်ပါတယ်။တေတံချမှတ်ခံရတာကိုအထူးပူဆွေးခံစားခဲ့ရတာကတော့ ကိုယ်စော်လင်းနဲ့ကိုဝင်းစော်ထုံတို့ရဲ့မိခင်နှအူဖြစ်ပါတယ်။အဲ့ဒီလိုတဲထန်စွာငိုကျွေးနေကြတဲ့မိခင်နှအူရဲ့ဓပ်ပုံလေးကိုမြင်တွေ့ရသူတွေအတွက်သူတို့ရဲ့ပူဆွေးသောကတွေကိုစာနာတနားတဲ့စိတ်ခံစားမှုတွေဖြစ်ပေါ်စေခဲ့ပါဗါတယ်။ဒီမှုမှာလိုက်ပါဆောင်ရွက်နေတဲ့ထိုင်းနိုင်ငံမြန်မာတန်ရုံအထူးဖွဲ့ကသူတွေကတော့အမှုအထွေအယူကံကိုအမြန်ဆုံးတင်သွားမယ်လို့ပြောခဲ့ပါဗါတယ်။ အဲ့ဒီနောက်မှာတော့မြန်မာနိုင်ငံသားအနှူးတေရန်ကြခင်ရတဲ့အမှုနဲ့ပတ်သက်ပြီးတော့လူမှုကုံရွဲ့တွေမှာဝေဖန်မှုတွေပြင်းထန်လာခဲ့ပြီးစာနာထုတ်ဖော်မှုတွေပြုလုပ်ဖို့တိုက်တွန်းမှုတွေပြုလုပ်လာခဲ့ပါတယ်။အဲ့ဒီနောက်မှာတော့ဒီဇင်ဘာလ24ရက်နေ့ညနေပိုင်းမှာပဲရန်ကုန်မြို့မှာရှိတဲ့ထိုင်းတန်ယုံရှိမှာစာနာထုတ်ဖော်မှုတွေဖြစ်ပွားခဲ့ပါတော့တယ်။စာနာပြသူတွေကမြန်မာရှင်ပြောင်းလှူသားတွေအတွက်အမှန်တရားဖော်ထုတ်ပေးဖို့တောင်းဆိုခဲ့ကြပါတယ်။အဲ့ဒီလိုတောင်းဆိုသူတွေကိုရဲတပ်ဖွဲ့ဝင်တွေက We request time government, please up We request time government, please don't lay We request time government, please don't window We request time government, please the We request time government, please ဒီသမလာ၂၅ရည်နေမှာတော့မနက်အစောပိုင်းတည်းကရငုံမျိုးကထိုင်းတန်ယုံရှိမှာစံနာပြဖို့လူချို့ရောက်ရှိနေခဲ့ကြပါတယ်။အဲဒီနောက်မှာတော့စံနာထုပ်ဖော်ဖို့လာရောက်သူတွေထိုင်းတန်ယုံအနီးမှာပြလာပြီးရဲတပ်ဖွဲ့ကတန်ယုံအဝင်လမ်းမကြီးကိုပိတ်ထားလိုက်ပါတယ်။စံနာပြမှုမှာပါဝင်လို့သူအချို့ဟာထိုင်းဘီယေဘူမီဘောရဲ့ဓက်ပုံကိုကင်ဆောင်ထားကြသလိုအမှန်တရားကိုဖော်ထုတ်ပေးဖို့အသေးစိတ်ဆောင်တဲ့အင်္ဂလိပ်ဘာသာနဲ့ရေးသားထားတဲ့စာအုပ်တွေကင်ဆောင်ထားကြတာဖြစ်ပါတယ်။ ၄လပိုင်းပိုင်းမှာတော့ဆန္နာထုတ်ဖို့သူတွေမှာအမှုပညာရှင်အချို့လဲပူပေါင်းပါဝင်လာသလိုဆန္နာပြဖို့လာရောက်သူတွေလဲတစတာစတိုးလာခဲ့ပါတယ်။အဲဒီနောက်မှာတော့ထိုင်းတန်ယောနီဆန္နာပြဖို့ဆောင်ဆိုင်နေသူတွေကပြည်ထောင်ကိုပြောင်းလဲစီစစ်ပေးဖို့ရေးသားထားတဲ့အိတ်ဖွင့်ပေးစာကိုထိုင်းတန်ယုံတာဝန်ရှိသူတွေကိုပေးဖို့ညှိနှိုင်းခဲ့ပြီးနောက်ပိုင်းမှာထိုင်းတန်အမတ်ကြီးထံပေးနိုင်ခဲ့ပြီးထိုင်းဘီရင်ထံပေးပို့မယ်ဆိုတဲ့အာမခံချက်ကိုလဲရရှိခဲ့ပါတယ်။ အဲမှာတော့ time တန်ရောအနိစန္နာထုတ်ဖို့နေသူတွေကဆေးရတော့အချို့နဲ့တီတူချို့ကဆေတဂုံဇေဒီတော်ကိုလမ်းလျှောက်ထိပ်တက်ခဲ့ကြပြီးတရားပေါ်မှာမြစ်တာဖို့စူတောင်းခဲ့ကြပါတယ်။မြမွှေပြောင်းလောက်သားတွေနဲ့ပတ်သက်ပြီးစန္နာထုတ်ဖို့မှုတွေဟာမန္တလေးစစ်တွေပြီးမြဝတီဘုကောဘဲအပါဝင်မျိုးတွေမှာပြုလုပ်ခဲ့တယ်လို့ ဂျပန်နိုင်ငံအမေရိကန်နိုင်ငံတွေမှာလဲဆန္ဒထုတ်ဖော်မှုတွေပြုလုပ်ခဲ့တဲ့တဲ့ပုံတွေဟာလူမှုကွန်ရက်တွေမှာပြန့်နှံ့ခဲ့ပါရယ်တကယ်တော့ထိုင်းနိုင်ငံမှာတေးတန်ချမှတ်ခံရတဲ့မြန်မာရှင်ပြောင်းလောက်သားတွေနဲ့ပတ်သက်ပြီးအခုလိုဆန္ဒထုတ်ဖော်မှုတွေဟာအမှန်တရားကိုတောင်းဆိုနေကြတဲ့ဖြစ်ရည်တွေပါဒီလိုတောင်းဆိုမှုတွေဟာဘလို့ဆက်ဖြစ်လာမလဲဆိုတာကိုတော့ဆက်လက်စောင့်ကြည့်သွားရအောင်ပါဖြစ်ပါတော့တယ်